မွန်ပြည်နယ်ချောင်းဆုံမြို့နယ်ရှိပြည်သူများလူဦးရေနှင့်အိမ်အကြောင်းအရာတကောင်စီရင်ကောက်ယူရေးလုပ်ငန်းတွင်ပူးပေါင်းပါဝင်စေရေးနှင့်ပြည်သူများကြကြပြပြတရှိစေရေးအတွက်ရည်ရွယ်၍ချောင်းဆုံမြို့နယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနနှင့်လူဝင်မှုကြီးကြပ်ရေးနှင့်ပြည်သူအင်အားဝန်ကြီးဌာနချောင်းဆုံမြို့နယ်ဦးစီးမှုရုံးတို့ပူးပေါင်းပြီးချောင်းဆုံမြို့နယ်လူထုအခြေပြုဗဟိုဌာန Community Center ခန့်မှတွင်စက်တင်ဘာ23ရက်နေ့ကလူဦးရေနှင့်အိမ်အကြောင်းအရာတကောင်စီရင်ကောက်ယူရေးအသိပညာပေးဆွေးနွေးပွဲတော်ရှိုးကိုကျင်းပခဲ့ပါတယ်။ဒီဆွေးနွေးပွဲရဲ့ပထမအဆုံးအနေနဲ့ပေါ့နော်။ဒီကျွန်တော်တို့ဒီတကောင်စီရင်ဆိုတာဘာလဲပေါ့နော်။အဲ့ဒါနဲ့ပတ်သက်ပြီးတော့ဆရာနည်းနည်းလေးဆွေးနွေးပေးပါအောင်ရှင်။ဟုတ်ကဲ့။တကောင်စီရင်ဆိုတာကကျွန်တော်တို့လူဦးရေနဲ့လူဦးရေဆိုင်ရာအကြောင်းအရာစီရင်အင်းများစီးပွားရေးလူမှုရေးအကြောင်းအရာတို့တနိုင်ငံလုံးသို့မဟုတ်သတ်မှတ်ထားတဲ့နယ်မြေဒေသများမှာလူတိုင်းကိုတစ်ချိန်နဲ့တစ်ပြိုင်နက်တည်းကောက်ယူသောလုပ်ငန်းပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်အဲ့ဒါဆိုရင်ပေါ့နော်ဒီအခုကျွန်တော်တို့ဒီမြန်မာနိုင်ငံမှာတကောင်စင်းတမိုင်းရယ်ပေါ့နော်ပတ်သက်ပြီးတော့ဆရာဆွေးနွေးပြပါအောင်ရှင်ဟုတ်ကဲ့ကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင်လွတ်လပ်ရေးမရမီ1852ခုကစပြီးတော့1942ခုနှစ်အထိ10နှစ်တကြိမ်လူတန်းကောင်စင်းကောက်ခဲ့ကြအောင်ကျွန်တော်မှတ်တမ်းမှတ်ရအများအားတွေ့ရှိကြပါတယ်လွတ်လပ်ရေးရပြီးကာလနောက်ပိုင်း1953ခုနှစ်နဲ့1983ခုနှစ်တို့မှာလည်းလူဦးရေတကောင်စင်းကိုကောက်ယူခဲ့ပါတယ်နောက်ဆုံးကျွန်တော်တို့2014ခုနှစ်မှာပြည်လုံးကျွတ်လူဦးရေနဲ့အိမ်ကြောင်တကောင်စင်းကိုကောက်ခဲ့ပါတယ်ဒါအပြင်2019ခုနှစ်မှာလည်းဂျာဖြတ်လူရည်တကောင်စင်ကိုကောက်ယူခဲ့ပါခင်ဗျဟုတ်ကဲ့ပါရှင်အဲ့ဒါဆိုရင်ပေါ့နော်ဒီနောက်တစ်ချက်အနေနဲ့ပေါ့နော်တို့ဒီမြန်မာနိုင်ငံတကောင်စင်ရဲ့အတုံးဝင်ပုံနဲ့ပတ်သက်ပြီးတော့လည်းဆရာဆွေးနွေးပေးပါအောင်ရှင်နိုင်ငံတော်ရဲ့လူမှုရေးစီးပွားရေးစီမံခန့်ခွဲရေးလုပ်ငန်းများအတွက်ခံလုံတဲ့စီးအခြေခံစီးရင်ကိန်းဂဏ်များကိုရရှိစေခြင်းနောက်လာမယ့်နှစ်တည်းအတွက်စီမံကိန်းများရေးဆွဲတဲ့အခါမှာပုံမတိကျမှုရှိစေရန်နဲ့ခံလုံသောလူရည်ခန့်မှန်းချက်များကိုတက်ဆက်ပေးနိုင်ခြင်းအခင်ကောက်ယူခဲ့တဲ့တကောင်စင်အချက်လက်ယခုကောက်ယူခဲ့တဲ့တကောင်စင်အချက်လက်အစရှိတဲ့အချက်လက်နှစ်ခုကိုနှိုင်းယှဉ်ပြီးရရှိလာတဲ့အချက်လက်တွေကိုလေ့လာနိုင်ခြင်းလူဦးရေစီးပွားရေးနဲ့အခြားစစ်တမ်းတွေအတွက်အခြေခံစီးရင်များကိုပေးဆွမ်းနိုင်ခြင်းမဲဆန္ဒရှင်စီးရင်များခန့်မှန်းတွက်ချက်နိုင်ခြင်းလူဦးရေပြန့်နှံ့မှုနိုင်ငံသားနိုင်ငံသားစစ်စစ်ချင်းလုပ်ငန်းများကိုမှန်ကန်စွာဆောင်ရွက်နိုင်ခြင်းနိုင်ငံကလူဦးရေစီးရင်များတွင်မှန်ကန်စွာနှိုင်းယှဉ်ဖော်ပြနိုင်ခြင်းနဲ့နိုင်ငံတော်ရဲ့လူဦးရေမူဝါဒရေးဆွဲတဲ့အခါမှာအထောက်အကူဖြစ်နိုင်တဲ့အကျိုးကျေးဇူးတွေကျွန်တော်တို့ရှိပါတယ်ဟုတ်ကဲ့ပါရှင်နောက်တစ်ချက်နေနေပေါ့နော်အခုကျွန်တော်တို့ဒီမြန်မာနိုင်ငံမှာ2024ခုနှစ်လူဦးရေနဲ့အဲအကြောင်းအရာတကောင်စီရင်ကောက်ယူရေးလုပ်ငန်းဖြစ်ပေါ်လာပေါ့နောက်ခံတမိုင်းကြောင်းကိုလည်းဆရာဆွေးနွေးပေးပါအောင်ရှင်ဟုတ်ကဲ့ကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင်လူဦးရေနဲ့လူမှုစီးပွားရေးဆိုင်ရာအချက်လက်တွေစဉ်စားမပြတ်ရရှိနိုင်ရေးနိုင်ငံတကာလူဦးရေဆိုင်ရာစံချုပ်များနဲ့အညီ10နှစ်တကြိမ်10နှစ်တကြိမ်တကောင်စီရင်ကောက်ယူဖို့လိုအပ်တဲ့အကြောင်းမို့လို့ကျွန်တော်တို့ကတကောင်စီရင်ကောက်ယူဖို့ဖြစ်လာပါ2024ခုနှစ်လူဦးရေတကောင်စီရင်အခြေခံပြီးနှစ်အလိုက်ခံမှန်တွက်ချက်ခဲ့လူကြီးစင်းတွေကကျွန်တော်အခြေခံနဲ့တည်းဝေးခဲ့တာကြားပါပြီ။ဒါကြောင့်မို့လို့လူကြီးစင်းတွေကလည်းခံမှန်မှုရုံနေလာပါပဲ။ဒါကြောင့်မို့လို့2024ခုနှစ်လူကြီးနဲ့အင်အကြောင်းအတန်းကောင်စင်ကောက်ယူဖို့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီရုံးကနေ2023ခုနှစ်ဇန်နဝါရီလ24ရက်မှာကျွန်တော်ညွှန်ကြားခဲ့ပါတယ်။ဟုတ်ကဲ့ပါရှင်။နောက်ပေါ်တော့ဒီတကောင်စင်ကောက်ယူရင်းနဲ့ပတ်သက်လို့လည်းရည်ရွယ်ချက်တွေကိုလည်းဆရာပြောကြားပေးပါအောင်ရှင်။ဟုတ်ကဲ့။မြန်မာနိုင်ငံရဲ့တိကျမှန်ကန်တဲ့လူဦးရေနဲ့လူမှုစီးပွားရေးဆိုင်ရာစီးရင်အချက်အလက်များကိုအချိန်နဲ့တပြေးညီအစဉ်အမပြတ်ရရှိဖို့2024ခုနှစ်နဲ့ဒီ2024ခုနှစ်အကြာမြန်မာနိုင်ငံရဲ့လူဦးရေလူမှုစီးပွားဆိုင်ရာပြောင်းလဲမှုများနှိုင်းယှဉ်လည်လာသူတစ်စနာပြုပြီးလိုအပ်တဲ့မူဝါဒစီမံကိန်းမဟာဗျူဟာမြေပြူဟာများကိုချမှတ်နိုင်ရေးမြန်မာနိုင်ငံရေရှည်တည်တံ့ခိုင်မြဲပြီးဟန်ချက်ညီသောဖွံ့ဖြိုးတိုးတက်မှုစီမံကိန်းကိုအကောင့်တက်ဖို့ဆောင်ရွက်ရမှာလိုအပ်သောအညွှန်းကိန်းများကိုဖန်ပိုးနိုင်ရေးမြန်မာနိုင်ငံအမျိုးသားစီးရင်စနစ်စီးရင်အင်ကဏ္ဍဖွံ့ဖြိုးတိုးတက်ရေးအမျိုးသားအစ်မဟာဗျူဟာကိုအထောက်ပံ့ပြုနိုင်ရေးကိုကျွန်တော်ရည်ရွယ်ပါတယ်။ဒါကြောင့်ပြည်သူများအနေပြီးတော့မှနိုင်ငံစီမေးခွန်းတွေကိုမှန်ကန်စွာဖြေကြားပေးခြင်းဖြင့်ပူးပေါင်းကူညီဆောင်ရွက်ဖို့ကိုလည်းတိုက်တွန်းပြောကြားလိုပါတယ်။အဲ့ဒီဆွေးနွေးပွဲမှာလူဦးရေနှင့်အိမ်အကြောင်းအရာတကောင်စီရင်ကောက်ရေးလုပ်ငန်းနဲ့ပတ်သက်ပြီးအသေးစိတ်ဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။